ရွှေကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကဒုတိယသမ္မတလောင်းတဦးကိုရွေးချယ်တင်မြှောက်ရေးအစည်းအဝေးကိုယနေ့မတ်လ23ရက်နေ့မှာကျင်းပမယ့်ပြည်သူ့လွှတ်တော်အစည်းအဝေးမှာပြုလုပ်မယ်လို့သိရပါတယ်။နိုင်ငံတော်သမ္မတရာထူးမှနှုတ်ထွက်သွားတဲ့ဦးထင်ကျော်ဟာရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကရွေးချယ်တင်မြှောက်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်လက်လက်သွားတဲ့နိုင်ငံတော်သမ္မတရာထူးနေရာဖြည့်ဆွက်နိုင်ရေးအတွက်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကဒုတိယသမ္မတလောင်းတဦးရွေးချယ်တင်မြှောက်ရေးအစည်းအဝေးကိုယနေ့မတ်လ23ရက်နေ့မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။အဆိုပါရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့အစည်းအဝေးပထမပိုင်းအစီအစဉ်ရထားချက်အရယနေ့ပြုလုပ်မဲ့ပြည်သူ့လွှတ်တော်မှာဒုတိယသမ္မတလောင်းအစိုးပြုခြင်းထောက်ခံခြင်းနဲ့အစိုးပြုလွှာကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌထံသို့တင်ပြခြင်းပြည်သူ့လွှတ်တော်ဥက္ကဋ္ဌကအစိုးပြုလွှာဖြင့်တင်ပြတဲ့ဒုတိယသမ္မတလောင်းများအမိစင်းကိုကြေညာခြင်းနိုင်ငံတော်သမ္မတအတွက်သတ်မှတ်ထားတဲ့အရေးအချင်းတွေနဲ့ပြည့်စုံခြင်းရှိမရှိစစ်ဆေးနိုင်ရန်စစ်ဆေးရေးအဖွဲ့မှပါဝင်မဲ့ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်တဦးရွေးချယ်ခြင်းအစည်းအဝေးပထမပိုင်းရနာကြောင့်နဲ့အစိုးအဖွဲ့အစည်းဒုတိယပိုင်းဆက်လက်ကျင်းပမယ့်အချိန်ကိုကြေညာခြင်းစတဲ့အစီအစဉ်တွေပါဝင်ပါတယ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးထင်ကျော်နှုတ်ထွက်သွားတဲ့အတွက်လက်လက်သွားတဲ့နိုင်ငံတော်သမ္မတရာထူးနေရာကိုဖြည့်ဆွက်နိုင်ရေးဆောင်ရွက်ပေးဖို့နိုင်ငံတော်သမ္မတရုံးရဲ့21ရက်3လ2018ရက်စွဲပါစာအမှတ်တရားခွန်မြင့်ဆောင်တမြင့်ဆောင်ရှစ်သမရယုံဖြစ်ယာယီသမရထံမှပြည်အောင်စုလွတ်တော်နိုင်ကထံသို့တဝင်လွှာပေးပို့ထားကြောင်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်83ပုံမှန်ကွဲခါခွေအရာတိုင်းငံတော်သမရယာဒုနီယာလက်လက်သွားတဲ့အချိန်ဟာပြည်အောင်စုလွတ်တော်အစည်းအဝေးကျင်းပနေချိန်ဖြစ်ရင်ခုနှစ်ရက်အတွင်းဖြည့်ဆွက်နိုင်ရေးဆောင်ရွက်ပေးရမှာဖြစ်တယ်လို့မတ်လ22ရက်နေ့ကကျင်းပတဲ့ပြည်အောင်စုလွတ်တော်မှာလွတ်တော်နိုင်ကမန်ဝင်းခိုင်တန်ကလွတ်တော်သို့အသိပေးပြောကြားပါတယ်ဒါအပြင်လက်လက်သွားတဲ့နိုင်ငံတော်သမ္မတရာထူးနေရာဖြည့်ဆွက်နိုင်ရေးအတွက်ရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့ကဒုတိယသမ္မတလောင်းတဦးရွေးချယ်တင်မြှောက်ရေးအစည်းအဝေးကို2018ခုနှစ်မတ်လ23ရက်နေ့မှာကျင်းပပြုလုပ်ရန်သတ်မှတ်ကြေညာထားကြောင်းနဲ့အဆိုပါရွေးကောက်ခံပြည်သူ့လွှတ်တော်ကိုယ်စားလှယ်အစုအဖွဲ့ကရွေးချယ်ပေးမဲ့ဒုတိယသမ္မတကိုနိုင်ငံတော်သမ္မတအရေးအချင်းနဲ့ပြည့်စုံမှုရှိမရှိစစ်ဆင်နိုင်ရန်စစ်ဆေးရေးအဖွဲ့ဖွဲ့စည်းရေးအတွက်လွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့လိုက်ကိုယ်စားလှယ်တဦးစီအမိစင်းကို2018ခုနှစ်မတ်လ23ရက်နေ့နောက်ဆုံးထားတောင်းခံထားပါကြောင်းလဲလွှတ်တော်တို့အသိပေးပြောကြားထားပါတယ်